I need a love. လိမ့်မယ်မယ်ပွဲထင်တယ် F11 Pro Oppo ဟုတ်ကဲ့ကြံမာကနစုဟိုဟာပေါ့နော်ဟိုအလုံးနဲ့ပဲပေါ့အလုံးပါပဲဟုတ်ကဲ့ဆက်ချင်းပဲဆိုပေါ့ခီးထုတ်ဖို့လည်းရှိရဟုတ်ကဲ့အာနစုတေချာလေးတော့ design မလုပ်ပါသေးဘူးပေါ့နော်ဒါပေမဲ့ဟိုခီးထွက်ပြင်တော့ထွက်ပြင်မယ်မထွက်ပြင်ဒီမှာပဲရှိမယ်ဒါပေမဲ့ဟိုအလုံးနဲ့ပဲပေါ့တချင်းပဲဆိုဖြစ်မှာပေါ့နော်ဟုတ်ကြံကတချို့ကြံနေကြတော့လဲဟိုဟာပေါ့ကိုင်းရင်နဲ့ဖြတ်တန်းခဲ့ပူရည်လည်းရှိရယ်ဒီလိုပဲပေါ့နော်အလုံးနဲ့ဖြတ်တန်းခဲ့ပူရည်လည်းရှိရယ်ငွေတော့တော့ကြံဆိုလို့ရှိရင်အရင် site လည်းဖြစ်တယ်လေအာတငွေချင်းနေစုပြီးတော့ truck နဲ့လဲရတာတော့ဘာလို့အရင်သဘောကျရယ်အဲ့လိုမျိုးပျော်လဲပျော်ရယ်ငွေတော့ဆိုမန်တက်တောင်တိတ်မထိုင်ရေဆော့တာတော့ဘာလို့ပုံများရလို့နော်ဒါနည်းလေးကြီးလာတော့မန်တက်ထိုင်တယ်နည်းနည်းလေးထက်ကြီးလာတော့ကျတော့အလုပ်တွေပဲဆွတ်လုပ်ဖြစ်နေရယ်တိတ်ပြီးတော့တငွေချင်းနေလည်းအဲ့လိုမသွားဖြစ်တော့ဘူးပေါ့အခုကတော့လေဒီနှစ်လေအလုပ်ပဲလုပ်ဖြစ်မှာအခုကစိတ်ခံစားမှုနဲ့ဆိုင်သွားပြောင်းသွားတာဆိုပြောင်းကိုယ့်ရဲ့စိတ်ခံစားမှုပြောင်းသွားတယ်เนาะအဲ့လိုမျိုးတိတ်ပြီးတော့လေကျင်စိတ်မရှိဘူးအကဲအလုံးမရှိလို့ရှင်လဲတကြံမှာအဲ့လိုရှောက်မလဲကျင်အိမ်မှာပဲအဲ့လို AC နားနေနေပါဘောဟုတ်ကဲ့ပါအဓိကတော့ဟိုပါဘောတကြံဆိုတော့အကုန်လုံးကလည်းလူငယ်ကြီးဆိုတော့ဟိုတောက်ကြစားကြမဲ့လူငယ်ကြီးလေးရှိမယ်ဆိုတော့လေဟိုအထူးပြီးစိုက်ကြပါလို့ပြောချင်ပါတယ်